Patama Jain, Sana Jain Yau, Yitulodo, Bowman, a seaway, busy Yanabilo, August La Nasakoni, Yitulodo, a seawayma, Yitulodo, Okata, Tura Ushimanga, Jinya Gavari. Lotto Yana gave me, Lotto, a seaway, Bianle, Jimba Meshako, Majinya Gavabu, Tabi met Patama Jain, Lotto, the Danha, Natonsa Tokuni, January La, Donsa de Yeni, Tishini Matibari. Lami.2016ခုနှစ်ဇန်နဝါရီလ30ရက်နေ့အထိပထမအကြိမ်လွတ်တော်တက်တန်းဖြစ်ပါတယ်။ဒါကြောင့်အဲ့ဒီရက်မှာလွတ်တော်တက်တန်းပြီးဆုံးမှာဖြစ်ပါတယ်။အဲ့ဒီရက်အဲ့ဒီနေ့အထိပြည်သူများရဲ့နေစဉ်ကြုံတွေ့နေရသောအခက်အခဲနဲ့လွတ်ချက်များပါဝင်ဥပဒေပြုလုပ်ငန်းများကိုမိဂွန်များ အဆိုများညနိုင်းဆွေးနွေးမှုများဖြင့်ဆောင်ရွက်ရမှာဖြစ်ပါတယ်။ဒီလိုလှုပ်ဆောင်မှုများကိုလွတ်တော်အစည်းအဝေးကြီးရှိမှသာဆောင်ရွက်နေရင်းဒီလိုလူတို့ရဲ့အခွင့်အရေးများဆုံးရှုံးနိုင်သဖြင့်လွတ်တော်ရန်နာကျင်တွင်လဲလွတ်တော်ကဖွဲ့စည်းတောင်းပေးအပ်ထားသောကော်မတီများက အစီအမံပြုလုပ်၍ညနိုင်းတိုင်ပင်ပူးပေါင်းဆောင်ရွက်နိုင်ရန်စီစဉ်တောင်းပေးထားပြီးဖြစ်ပါတယ်။ဒီကော်မတီကော်မရှင်အစည်းအဝေးတွင်ကော်မတီဝင်ကိုလည်းများအနေဖြင့်ပါဝင်ပူးပေါင်းဆောင်ရွက်သွားရန်လိုအပ်ပါတယ်။ကျွန်တော်တို့ဟာမနေ့ကလွတ်တော်ကိုလည်းတောင်းပြီးဆုံးနေဆိုရင် ဒီကနေ့အထိပြည်သူ့အတွက်အကောင်းဆုံးဖြစ်အောင်ဆောင်ရွက်သွားကြမည်ပြည်သူကိုလည်းများဖြစ်ဖို့လိုပါတယ်လွှတ်တော်ပုံမှန်အစည်းအဝေးတွေကိုဩဂတ်စ်လ16ရက်နေ့မှာပြန်လည်ကျင်းပခဲ့ပါတယ်ပြန်လည်ကျင်းပတဲ့လွှတ်တော်အစည်းအဝေးတွေမှာပဲလွှတ်တော်ပုံမှန်အစည်းအဝေးတွေရပ်ဆိုင်းပေးဖို့လွှတ်တော်နှစ်ရက်စလုံးမှာအရေးကြီးအဆိုတင်သွင်းခဲ့ပါတယ် ဩဂတ်စ်လ16ရက်နေ့မှာလုပ်ခဲ့တဲ့အမျိုးသားလွှတ်တော်မှာအရေးကြီးဆိုတင်သွင်းတာကိုအတည်ပြုဖို့မဲခွဲခဲ့ရာထောက်ခံပေးများလာကြောင်းအဆိုအတည်ဖြစ်ခဲ့ပါတယ်။အဲဒီနောက်အမျိုးသားလွှတ်တော်အစည်းအဝေးကိုဩဂတ်စ်လ19ရက်နေ့မှာပဲရှင်းနာခဲ့ပါတယ်။ဒါအပြင်ဩဂတ်စ်လ16ရက်ပြည်သူ့လွှတ်တော်ကျင်းပပြီးမကြာမီရပ်ပိုင်းဩဂတ်စ်လ29ရက်နေ့မှာလည်းပြည်သူ့လွှတ်တော်အစည်းအဝေးတွေပြီး
်